မြန်မာနောဝတ် channel ကိုအစစ်တဆိုင်အားပေးနားဆင်နေကြတော့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမိယဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်တွေနားဆင်မှုတော့စာရေးဆရာပီပီမန္တလေးရေးသားထားတဲ့ပြန်ပို့ပေးဇလံလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကောက်ပွဲစားကိုဆက်ရှိသူ့ရှိမှဆင်းဆင်းကြီးငြိမ်သက်နေတဲ့ကောက်ကိုကြည့်ပြီးဒေါသထွက်လာတဲ့တကလာကျိတ်မနိုင်ခဲမရဖြစ်ပြီးတယောက်တည်းတောက်ခေါက်လိုက်မိတယ်။ဒါငေါတက်တက်မဲ့အကြီးစားဂျင်းထက်သွားတာ။အေးပေါ့လေမင်းတို့အလှဲ့ကြိုက်။ငေါကိုဆယ်ရှိလောက်ရတာပြားလို့မငြိကြနဲ့ပေါ့။ကားပွဲစားလောကမှာနေမဲ့တလုံးနဲ့နှစ်များစွာသူတစ်ပါးအပေါ်လူလဲကြလာခဲ့တဲ့မြ။သူ့လဲမှာတော့ဆက်ရှိတယောက်ရမ်းပုံပြီးကြဒေါသတို့စူဝင်နေတယ်။ကားအမြင်လာတလောက်အင်ဂျင်ကမစော်ဒါအပြင်ဝယ်ထည့်ရမယ့်အရင်းနည်းရလည်းမသေးအင်ဂျင်အလုံးလိုက်ဝယ်ထည့်ရမယ့်သဘောပဲပစ္စည်းရရှားတယ်မူရင်းနိုင်ငံစီလှမ်းမှရင်တော့အနည်းဆုံး3လ4လခန့်ကြာအောင်မယ်ပုံးစံချီပြီးရှုံးမဲ့အလားလာကြောက်ဆန်ရှိဒေါခိနေတယ်တော့ကိုဆန်ရှိတယောက်တည်းဘာတွေဒေါပွားနေရလဲဒီနေ့ကားပွဲစားဝိုင်းမသွားသေးဘူးလားတထက်တက်လေးတွေကနေရှိုးအပြည့်နဲ့ခေါဝဝမိမတယောက်ထွက်လာတယ်။သူမကတော့တခြားသူမဟုတ်လေဒီဆန်ရှေးလို့ခေါ်တဲ့မတန်းနုပဲဖြစ်ပါတယ်။မတန်းနုနကနာဝဲသွားဖို့အိမ်ထဲအထွက်လာနဲ့ဆန်ရှေးရဲ့တောက်ခေါက်တန်စုံသွားလို့အဲ့ဒီလိုမေးလိုက်တယ်။မတန်းနုကနှဝင်တဲ့မေးချင်းအကြမ်းမြင်မေးမြန်းချင်းဘယ်ဒီလက္ခဏာကြည့်ချင်းတွေကိုအလုံးဝါသနာပါသူပါ။ကာပွဲစားဆန်ရှေးကသူ့ရဲ့မိမမတန်းနုကိုခြေချောင်းကုန်စင်ရှင်းပြလိုက်တယ်။ဆန်ရှိရဲ့စကားအဆုံးမှာတော့မင်းနေတဲ့မတန်းနုရဲ့မျက်လုံးကပိုပြီးမေးသွားကစေစားဟန်ပြုတ်ပြီးနောက်ကိုဆန်ရှိဘက်ကိုလှည့်ကအောင်မြင်သူတို့အပြုံးနဲ့ကိုဆန်ရှိအဲ့ဒီကားတွင်စိတ်ဆင်းရဲမနေနဲ့တော့ကျမပြောတဲ့အတိုင်းသာလုပ်တော်ကားမကြမီရောက်ထွက်စေရမယ်။ကိုဆန်ရှိဟာမတန်းနုရဲ့စကားကြောင့်အာအာတင့်သွားခဲ့တယ်မတန်းနုကိုမယုံကြည်သူလို့ကြည့်တန်းနုငါဘာလို့ရမှာလဲဟာနေဟာကတေရောတေချာရဲ့လားဒီကားသာအမြတ်ထွက်မဲ့တေချာလို့ကတော့ဘာမဆိုလောက်မယ်ဟာမတန်းနုကသူ့လင်ဆန်ရှိကိုမခိုးမခန့်ကြည့်တောက်ကြောက်တခါပြောမှုတယ်လေရေထွက်တင်းကြီးနေရအကြောင်းမြင်ရတယ်ဆိုတဲ့အဖွားကြီးចောင်းလေအဲ့ဒီအဖွားကြီးကအစင်ရင်တိတ်ကောင်းတာကိုဆန်ရှိရဲ့သူပြောတဲ့အတိုင်းသာလို့ရောင်းမထွက်တဲ့ကားမြေကွက်တိုက်ခါအကောင်လုံးသူပြောတဲ့အချိန်တွေရောက်ထတဲ့တဲ့ဆန်ရှိပို့ပြီးမျိုးလုံးပြူသွားတယ်ရေထွက်တင်းကြီးနဲ့သွားပြီးသူကရောင်းထွက်အောင်အစီတောက်ခံရမယ်တဲ့လေအရင်တစ်ခါမတန်းသူပြောတော့ကသူအရင်မလုပ်ခဲ့ပေမဲ့အခုတစ်ခါမှာတော့သူ့ရဲ့ဒုက္ခကိုကတ်တင်နိုင်တဲ့သူကအဲ့ဒီရေထွက်တင်းကြီးကအဖွားအုံများဖြစ်လေမလားလို့ကောက်ရိုးတက်မြဲဆွဲမြည်ဆွဲရဆွဲရလေတော့တယ်ဆန်ရှိမတန်းနုကိုခေါင်းညှိပြတယ်။သူမတန်းနုပြောတဲ့ရေထွက်တင်းညာနေကအဖွားအုပ်စီကိုသွားဖို့ဆုံးဖြတ်လိုက်တယ်။မတန်းနုကဆန်ရှိရေထွက်တင်းညာနေကအဖွားစီကိုသွားမယ်ဆိုလို့အော်ကိုဆန်ရှိတော်အဖွားစီကိုသွားရင်အမဲသားစိတ်တပိတ်သာလာဝယ်သွားဖို့မမေ့နဲ့နော်။လက်လက်ဆက်ဆက်ရှိမဲ့အသားရဲနော်ကိုဆန်ရှိဆန်ရှိကြောက်ချမ်းသွားတယ်။သွားရမယ့်နေရာကတင်းညာအချင်းကညနေနေဝီတရောအချင်းယူသွားရမှာကအမဲသားစိတ်လက်လက်ဆက်ဆက်တပိတ်တာတွေတဲ့အချင်းကညနေနေဝီတရောမကြမီကာလမှာပဲနေရောင်ပျောက်ွယ်လို့အမောင်တို့စိုးမိုးလာတော့မယ်ကိုဆန်ရှိဟာဆိုင်ကတစည်းနဲ့ရေထွက်တင်းညာအတွင်းနဲ့စီဟိုဟိုဒီဒီကြည့်ကဖြည်းဖြည်းမဝင်လာခဲ့တယ်လက်ပတ်ပင်ကြီးတွေကိုကုတ်ပင်ကြီးတွေမကြီးပင်ကြီးတွေအော့အော့ဆဲဆဲရှိနေတဲ့တင်းကြီးတဲစီကိုရောက်လာခဲ့တယ်။တဲစိတ်ညီတက်စွာအစီရီလဲလျောင်းနေတဲ့အုတ်ဂူတွေဟာတချို့ကဆေးတုပ်ထားလို့ခပ်ဖွေးဖွေးရှိပြီးတချို့ကတော့ကြီးညော်အညိတွေအလဲလဲတက်လို့ခက်ညစ်ညစ်ရှိနေတယ်။တင်းကြီးရဲ့အလဲဝင်စားလောက်မှာတော့တရဏကုတ်တင်းရန်တစ်သားစည်းရဲ့တဆောင်ကိုခဏနွဲ့တွေ့ရတယ်။အဲ့ဒီစည်းရဲ့ညာဘက်ဘေးမှာတော့ခကောကောတက်ကဲမောဝါထရကတဲအိမ်ငယ်တလုံးတတိတိရှိနေတယ်။ကိုဆန်ရှိရှာနေတဲ့အဖွားဦးဟာအဲ့ဒီတဲအိမ်ငယ်လေးထဲမှာနေထိုင်တယ်လို့မတန်းနုကပြောတယ်။တဲအိမ်ငယ်ရဲ့အရှိမြေကွက်လက်မှာတော့
အရှင်ကဝင်းမြူထားဟန်ရှိတဲ့ကြက်လေးငါးကောင်လောက်ကိုတွေ့ရတယ်။တဲအိမ်လေးရဲ့အရှိထက်ခေါက်တောင်ဟောင်းတွေကိုဟိုနာတဆဒီနာတဆတွေ့ရပြီ။ဝချမ်းတွေနဲ့အဖြစ်လောက်ထားတဲ့ဂွေးတော့ပင်စင်ငယ်တစ်ခုကိုပါတွေ့ရတယ်။ဂွေးတော့ပင်ရဲ့အခြေအနေမှလည်းကြီးညော်အလင်းလင်းပေးကြံနေတဲ့စင်အုပ်ကြီးတစ်လုံးကိုတွေ့ရတယ်။ထင်းလို့ခွာမဲ့အခောင်းပြင်ကျိုးတချို့မီးပုံနီးမှာပုံထားတယ်။မီးပုံကလည်းအုတ်ခဲတွေအောင်တုံးမြောက်တရိကံဖိုခနောက်ဆိုင်အနေထားစီထားတဲ့မီးပုံကြီး။မီးပုံပေါ်မှာရှုပ်စင်းနဲ့ပြုတ်လုထားတဲ့မြေအိုးတစ်လုံးကိုတင့်ပြီးမီးရည်ရည်နဲ့ချက်ပြုတ်ထားတယ်။အိုးအချိန်နဲ့ဘေးမှာမဲတူးနေတယ်။ထင်းမီးတရရည်နဲ့မီးပုံပေါ်ကမြေအိုးကြီးကတရှဲရှဲတပြက်ပြက်အသံတွေမီးနေတယ်။ဘလို့အသားတွေကိုချက်ပြုတ်နေလဲတော့မသိဘူး။တဲငယ်ရဲ့အဝင်မှာတကားမရှိ။ဒါပေမဲ့တဲအတွင်းထဲကိုကောင်းကောင်းမမြင်ရအောင်။မြင်ရပါပြီ။ရင်းနေစီမီးအိမ်ရဲ့မီးစောက်အသားမီးချစ်ချစ်ကထိုးညိနေတဲ့ခါကုန်းကုန်းအဖွားဟူတယောက်။အဖွားဟူကအတန်ငယ်ခါကိုင်းနေ။သူမဟာလက်တစ်ဖက်ကဝါတောင်ဝေးတစ်ချောင်းကိုအားပြုလို့ကျန်တဲ့လက်တစ်ဖက်ကတော့ရင်းနေစီမီးအိမ်ကိုတဲငယ်လေးရဲ့ထုတ်တမ်းမှာချိတ်ဆွဲလိုက်တယ်။ပြီးတော့သူမရဲ့အိမ်ရှိစေဆိုင်ကယ်စီးဝင်လာတဲ့ကိုဆန်ရှိကိုထွက်တွေ့ရတွေ့ရွေ့နဲ့လှမ်းလာနေတယ်။ကိုဆန်ရှိဆိုင်ကယ်ဘဝမစင်းသေးပဲအဘွားကိုအကဲခတ်နေမိတယ်။အဘွားကအပေါ်ရှိမီအင်ကြီးကိုသာဝတ်ထားပြီးအဖွဲကြီးကြီးတွေပါတဲ့တရုံစေးရလုံကြီးကိုရင်စင်းဝတ်ထားတယ်။အဘွားကိုအပြင်ရောက်တာနဲ့ကိုဆန်ရှိကိုအကဲခတ်တယ်။အဘွားအိုရဲ့မျိုးလုံးတွေကအသက်ရွယ်နဲ့မလိုက်အောင်ဆူရှာတောက်ပြောင်နေတရားရောက်ကိုဆန်ရှိအကြည့်ကြီးစုံတဲ့အခါမဝင့်မရင်နဲ့အယူအူဆုံးမျက်လွှာချမိတယ်အဘွားဦးကတော့ဆိုင်ကယ်လက်ကင်မှာချိတ်ဆွဲထားတဲ့အမဲသားစိမ့်တွဲကြီးကိုမြင်သွားတဲ့အခါသူမရဲ့မျိုးလုံးတွေကပုံမအယောင်တောက်ပသွားတယ်အဘွားဦးကဆိုင်ကယ်ဘွားဆန့်ရှိကိုငါ့ကိုလာတွေ့ရမို့လားဆိုင်ကယ်ဘွားစိတ်ငက်လေကွယ်မင်းကိုကိုက်စားမဲ့သူမရှိပါဘူးဘွားဦးကမဲနဲ့ပြီးကိုကြိုးတက်နေတဲ့သွားအစုံပေါ်အောင်ပြုံးယူပြရင်ဆန်ရှိကိုလှမ်းခေါ်လိုက်တယ်။အဲ့လိုခေါ်ပြီးတဲရင်ရှိရမြူကွက်လက်မှာအခောင်းပြင်းတွေနဲ့ရိုက်ထားတဲ့ကုပြင်းငယ်ပေါ်စီကိုထိုင်ဖို့မျက်စပစ်ပြတယ်။ဆန်ရှိဟာအမဲသားစိမ့်တွဲကြီးကိုလက်ကကိုက်ရင်အဖွားကိုညှို့ပြတဲ့ကုပြင်းပေါ်စီကိုမဝေ့မရေထိုင်လိုက်တယ်။အဖွားဟာဆန်ရှိအနီးကိုရောက်လာပြီးတော့ဆန်ရှိရဲ့အသားကင်လက်ကိုဆွဲကင်မြောက်ကအသားစိမ်းတွဲကြီးကိုအနီးကနန်းရှုံကြည့်လိုက်တယ်။ဆန်ရှိထိတ်လန့်သွားတယ်။အမဲသားစိမ်းတွဲကင်ထားတဲ့လက်တွေတော့မှတုံရင်လာခဲ့တယ်။အသားတော်တော်လက်တာပဲ။မင်းဒီဟိုလားကလားဟာစင်းရဲ့အမဲသားဆိုင်ကဝဲခဲ့တယ်ထင်ရဲ့။ဘာလဲ။မိမိမတန်းနူကအဝဲခန့်လိုက်တာလား။မိတန်းနူကဒီလိုတော့လေအလိုက်သိသားကွယ်ရို့။ငါလည်းဒီလိုလက်လက်ဆက်ဆက်အသားမစားတာ။အတော်ကြပြီအဖွားအိုကအဲ့လိုပြောရင်အမဲသားတွဲကြီးကိုဆန်ရှိလက်ထက်ကနေစက်ခနဲ့ဆွဲယူလိုက်တယ်ဆန်ရှိကတော့အားအသင့်ပြီးပါဇက်ဟောင်းလောင်းဖြစ်ကျန်ခဲ့တယ်မဖြစ်ပဲလားလေအဖွားအိုကသူ့ကိုမမြင်ဘူးပဲနဲ့မတန်းသူ့ရဲ့ယောက်ျားလို့ပြောလိုက်တဲ့အပြင်အမဲသားတွဲကိုသူကလားဟာစင်ဆိုင်ကဝဲလာတော့ကိုပါအဲ့ကြမဲ့ကြအတိအကျပြောလိုက်တယ်မဟုတ်လားအဖွားအိုကဆက်ပြီးမိတယ်ကဲပြောပွပွလင်းလင်းသာပြောပါမင်းမဘာအခက်ခဲရှိနေလဲငါကူညီနိုင်တာဆိုရင်ကူညီပေးရတာပေါ့ကိုဆက်ရှိရအဖွားကိုသူကအဝဲမှားထားတဲ့အကြောင်းအဲ့ဒီကားကိုအမြန်ရောက်ထွက်ရန်အဖွားအကူညီပေးဖို့ရောက်ထွက်ရင်လည်းအဖွားရဲ့ကျေးဇူးကိုဆက်မဲ့အကြောင်းပြောပြလိုက်တယ်အဲ့ဒါအတွက်တော့မောင်ရင်ပူမနေပါနဲ့ငါပြောသလိုသာလုပ်မင်းရဲ့မော်တော်ကခုနှစ်ရက်တပတ်အတွင်းရောက်ထွက်စီရမယ်မင်းအတွက်အဆောင်လက်ဖွဲ့တစ်ခုငါစီရင်ပေးလိုက်မယ်။ဒါပေမဲ့ကားရောက်ထွက်ပြီးငါပေးလိုက်တဲ့အစီရင်ကိုမင်းကိုယ်တိုင်ဟောဒီတင်ချိုင်းတွေကိုပြန်လာပေးပါမယ်လို့ဂရိပေး။အဲ့ဒါဆိုရင်ငါစီရင်ပေးမယ်။ဘယ်လိုလဲ။ဂရိတည်နိုင်မှာလားမောင်ရည်။ဟုတ်ကဲ့ဖွာစိတ်ချပါခမ ्या ။ကျွန်တော်ကားသာရောက်ထွက်ပါစေ။အဖွားရဲ့အစီရင်ကိုပြန်လာပြီးဆက်ဆက်ပေးပါမယ်။ကျွန်တော်ဂရိပေးပါတယ်။အဖွားကကိုဆန်ရှိကိုစူးရှစွာကြည့်ရင်မင်းယောက်ျားပဲကွယ်ကိုပေးတဲ့ဂရီတော့တန်မိုးထားမယ်ထင်ပါရဲ့ဂရီမတည်ရင်တော့မင်းထိုင်တဲ့မင်းကံပေါ့ကဲကဲဒ
du cúp biết cả này khăn nào sau này ông quế. À bà hòa tôi khăn nào thay này nhé bảo vệ. À ta rơi gì à, à ta đã chỗ. Đã thật thân này lý bảo lộ. Mí mô bó cả mí ô mê mê gì đều có. Bia cân này thay lại đấy. Bí rô chê này ở mê đá xanh đều ổ chú vi. Tế hình này bia này bác sao cả ảnh áo tê lê xì ở vườn má đấy. Cô xanh xì. À bà hòa vườn má đấy bác sĩ theo mi sát xu chì rô. Tế hình này ảnh áo thế mà. Tế nhà ô cụ áo nữ cụ tùy à đấy. À bà hòa. Ấy đi ô cụ áo nữ cháu cụ đông hình bác quê tỏa kê đấy. Cô xanh xì xe huyền đá xa phát tỏa vi. Tha chi là lâu xa lại đấy. Tô cụ bia bỏ mất đá thay lại đấy. Cô bia lý bỏ mà rô. Tiểu thế ta chênh khe để cô xem xí khám nhá. Tôi yên ảnh nào bác ạ. Ghi kênh này ảnh tăng tất chấp thoát là lộ chỉ lại đó thay lặng đó khe đấy. Nếu mong ní để ông mùi em nhìn này vò hòa phì phì thoát chai này khuyến đạo chỉ được không ạ. À xoay tự phùi phùi tây tâm nhạc nhạc này tuy là nhạc này. Khuyến đạo chỉ là xanh xí ồ. À khô bè bí hát đông mẹ bộ. Xanh xí chào lạ để cháu cô bí bỏ bí thang lại đấy. Cô xanh xí nhìn tất xóa thay này khuyến đạo chỉ ồ kê khăn này đấy. Quý nè chị ạ, cô biết liệu lê bài yên, xa xí yên lâu xa mô sang chi nì đi. Quý nè chị ạ, ạ tàm bì cháu là nì bì mẹ, tôi dâm chung mẹ lắc khả nào mà tui ạ. Xa xí tôi bó bảo tỏa đấy. Quý nè chị ạ, tôi nì ạ mà rưu tôi đâu khả bế mạng hộp. Tôi đi nì ạ gà nè bế mạng mà tỏa xì chì lô sang nì chì mẹ phía lệ mẹ. Ở trên nì gô tôi ná lệ rõ, cô biết nghề lê bò mà về nhìn tất xoá nè thay nì lại đi. Anh đi gà quý nè chị ạ, tôi dâm mù rõ về. Sẽ chỉ nè phát của cha cả sang trong thằng này anh đi thả này sang chỉ nè bè nè. Đây ở đây này mà mấy anh ấy lấy hàng này. Mấy ô chí ở chấp dụng nè. Thế mấy bố ở lấy hàng này chạy nọ nè. Nè mấy chí ở đó. Anh nào bạn mấy ông ấy đau nền chí anh nào xí ô. Ngô xô bèo của bác kè lời vì. Thế mấy đau tập phèo phèo ở tên này ở đâu đó. Bà dễ nhìn với ổ tàn. Mấy áo bây ở ổ tàn được chỗ cha nè. Cô xin xí hả. Bóa ổ bia mà là tí lộ, lẽ đất sân sân này bia ổ ní mì đấy. Màu mấy nì đấy bóng với chè mà, dù đô dễ đi tạm nhìn nì ra ổ cụ phụ phụ rì ạ. Tôi yên chào nhu thích lên xây tuyệt gồm, bố lô đô là gì đó đấy. Ấy đi chè mà về, dù thuê tê nhạc ní mà xì đề phô nhì chào xì ạ nì. Chế gì thu tế nào ơ vi ạ sống mà đó. Tê nhạc nì ạ khuê lê nì ạ, cơ bảo đi cơ bảo chả này là khuê ổ ta hả. Xuân nhìn xoan này thấp bỏ lạc khai đấy. Ê đi khuê ủ tà cháu. Cô xe xe đi gô lông. Chắc tây mù nhìn này ta phí phí thả lạ đấy. Tế bệnh ta chú à lại lấy tay mù cháu. Ta xe xe tê hê hê ạ tài mì lạ đấy. Cô xe xe. Cháu xe bí lâu bì nhà. Phí á giả ta chú yếu phá nì đấy. Đà bè mẹ. Thằng gà rai mà cháu ạ mì mạng mù tệ. Ê đi chê. Tôi yên đào cho bà gà nè. Ý xe xe lạ ta phá gà bà khó mò xì chá lạ đấy. Yêu đi sự đó, cô xem xe lếp giả lươi mặt đất, ở đây nghe xóa thiết lệnh để cháu ổ lại mì bảo rõ rồi. Ê mẹ, cháu bảo mì nhá. Ý xe xe mà cho rồi, thì tôi hạ, tôi yên bà không tập hợp cổ tập phía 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 nhìn lạ rồi. Xe xe ở mì yếu lộ đá gà ổ hình lạ bì, tôi yên mẹ lông sổ cổ ở đây phía nhìn bày thả lạ mì đi. Xe nguyên cái lý giả rồi, ở xe lại trước thả cổ mì lạ lộ ổ mì ra rồi thì, đồng yên cháu yên tỏa kể đi. Nguy à lưới yên bà gô mà xe mù yên xa tà tà. Bè gào ổ yào yên. Bè lạ mẹ mẹ lù quê ạ tùy mưu xì đè. Bè dù tà tà ngà tà mà yên bì ổ sù đè gào bè xa xa xì. À khô khả mà rò. Dì thuà tì nhà nè mà tì yào thè. Thè lè chà yò xòa sao tì yà mì yà phía nì kè đè. Sàn xì lò bà chào nà tì tì nhà nè gò yào là kè đà. Tù à bà gô mà lè yông dì xì tù mò. Đà bè mẹ à khô khả mà rò. Lù tù kê mẹ bì. Chào cháu phụ công là đấy. Lũ tư lũ mẹo này à tốt đẹp thật sao bên mà xì đấy. Tế nghe lý ế xì mà yếu nữ kẹp bì. Tù đi nì à gô yếu xì nì ra gô là. Tớ gô tù mù yông chi nào. À khu khả mà rõ. Tù yế bà không tập hạ gô. Tế yế tất xì tì gào ngà phí nhẹ thả chê ngô khả nì à đấy. Tù gô nhì nài mẹ tù. Bông yế chè mà xào phụ chì bì mẹ. Tù yế bì bè bè lè mà. Ở gô tù chô bè tù yà đấy. Cô nhìn à mẹ lì xoá xe xe. Cháu là nì tù xe xe ồ. Thì tì nhai bóng yên chè ngà lè cháu là nì tù lò bè. Mì bò bò gà mì ô chì à lè. À phong bùi mặt trà sù bùa lò nì lè. Đà tù xe xe yè xì nè mà lè. Đà tè tè khó ngà. Cháu tùy lì sù vì nì lè. Ê lì ị khai mà bè. Lì biến tay tè thêm mà yè.
来半边啊阿问的球啊都飘飘呢追加了的咯。咪咪妈妈系列对月翘的呀嘞。飘个呢瑞典嘎孔你家玩了嘞。算是教授的龙根耍呢都也不空的拍过拼业他的来的拍酒然后便散带来的。来枪击里啊马就看看路里嘞。都三米的那个阿达路一推门里面阿有的枪我三米的了咯。有几个阿婆特别过都刚刚三米里嘞。他是谁的也得搞也烂了。看了那些你的叨叨阿达比路三些是啊是哦阿姨的话对于你的烂了你嘞。阿阿伯呀喂三些不空我拼着他的阿姨的屁屁要把他给嘞。那时候嘛让龙王落他给嘞。但叨叨呢阿姨没家三些你有要得看吗咪咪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 阿爸我哈三十一年有要来的卡都妈来的呀来来我干杯来给的。哟没有没有多干嘛地下来哦唯独没有破他来呀没。老我人都没路让我们屁股跪。困难也没别给杨伟电视也没了。我阿妈看爷爷就背来没。哎杨伟屁股呀呢第一次来给我变票有呗我是一样变不呗。第一切过了毛爷老王们没完呢。三十二不怕被的泪泪有游击来的。其实阿红来的苦来被他接的。三十二十四岁呢。他来啊把来啊把我和三十二没的没过我们的大王。他叫咳嗽嗽来的呢。没对是阿姆龙。没给他身边冲微博被留的不好了。没给他身边给身边变了呗。第二遍来嘞卡，我五嫂阿爹嫂就转又给我妹妹嘞，给多少没抢那边，等下呢娘那代替你老公那么好不？别闹，三婶嘞，阿婆背的生意起来过，对有的对一个代替了，阿婆我弄三遍，一串等下俺那边拉开嘞，等下那样呢三间呢三婶出瓜多嘞卡，我手抽的你的苦没许多开嘞，阿玲我手抽的叫。三个四人三十条，这等的片面太话嘞。他叫三个哥绿瓦片了，先点个毛出来的。三十爷绿瓦片木叫了，他敲到一张张那么的。三个那个迷宫外头的飘飘一些的哭哈。三个那看了那眼的胳膊断了两个，一串等人个把我表露尽，真的都不假的话了嘞。一串等人个四人我有两位，三十哈。干那么别，那爸妈一路跑他来的。这个你属于东岳江龙那边，三是用着我没用着我骗你噻。搞哦搞不着我呢，有多啦？是我公那边拍的呢。这个你前的都搞，这屋里要嘛谁没钱，哪几钱没死掉？这个你来搞完呢，太尼亚了，边悄悄死了啦，那么都挨我边拉开的。挨要到搞边嘛，本来搁来太恰路对你没的。都也是在追来打架咯，俺咯刚没养伢那边，阿妹子这辈子不少米添嘛耶，都二里路追你的钱，一些钱的搞我干呢。哟，过节生日，谁叫你阿拉阿爸？为俺们老过节，二代旅游干阿爸阿爸，生日本来干来太俺的表哥那他拉米的，都搞阿爸的来了，哈，拉瓜婆叫。嘎嘎罗明来的的是要问是真的干过谁不理应该把这库马别表现不起来嘿。我骗杨王马郎那么的。三十二万也不会杀别别。脑袋嘎不会杀你的破脚过分来的。嘎不会杀老干嘛是要问谁的嘎明来谁的嘎老表别。都若也嘎我真的嘎 AC 嘎蛋老太表了是的。阿们喽嘎毛尖的是要问谁的喽。明来忙的干嘞，后文都地位起来，阿婆生阿老娘来，
ဒါပေမဲ့ကားဝယ်တဲ့လူအများစုကဆရာဝန်စီးသောမင်းကလေးစီးသောတလက်ကန်ကားကတက်နေလို့အထင်ရောက်နေကြတယ်။ကျော်ကြီးကသူနဲ့အတူပါလာတဲ့ကားဝယ်လက်တွေကိုကားပြတယ်။ဆက်ဖုံးလှန်ပြတယ်။ခပက်ကျိုးတွေကကားမော်တွေကိုဖတ်ပြတယ်။ကားဘော်ဒီကိုတချွတ်ချွတ်ခောက်ပြတယ်။ကျော်ကြီးကသူ့လူအောင်အန်ကယ်ကြီးကားတကယ်ကားကောင်းဗျ။ဂျပန် original ဆေးရှိသေးတာ။နောက်ဆေးလုံးဝမဝင်ရသေးဘူး။ဂျိုလဲကင်းနေ။ကားအတွက်ကတော့ဆစ်ချရတဲ့အန်ကယ်ဈေးသာနာမနိုင်မေးကြည့်ရမှာအန်ကယ်ကြီးကလည်းကြော်ကြီးအမွှန်းတင်နေတဲ့ကားကိုတက်တလောက်မှတ်တလောက်ကြည့်တယ်ကားကဝှထုတ်ကနဲ့ဦးဟာတင်ပြသလိုပဲအမြင်တကယ်လှတယ်ဟိုနားဒီနားသွားယုံလောက်နေတော့ဆက်ကလည်းမဖောက်နိုင်ဘူးဟိုင်ဝေးမောင်းမသာထိုးရက်တက်ချင်ဖြစ်ပါတယ်မြန်မာနဲ့အန်ကယ်ကြီးကဖိုးကြော်ကလည်းကားကိုဆက်နှိုးကြည့်ပါအောင်ကွာကားစီးပေါ်ကြီးချောပေမဲ့အင်ဂျင်ဆိုတော်မျိုးကနှိုးကြည့်မှသိရတာမို့လား။ Okay အန်ကယ်ရေစနှိုးကြည့်ုံတင်မကောက်အောင်။ကားကိုအန်ကယ်စိတ်တိုင်းကြောင့်မောင်းကြည့်။အန်ကယ်မကြိုက်ရင်ကျွန်တော်ဇွတ်မတိုက်တော့ပါဘူး။ပွဲစားခါရရင်ပြီးရောအလောလောတက်တဲ့ကားပွဲစားထဲမှာကြော်ကြည့်မပေါအောင်စိတ်ချ။ဖိုးကျော်ကတွက်လက်ချက်ချစွာကားပါရှိကိုဆန်ရှိစီကကားတော့တောင်းယူလို့စနှိုးပြလိုက်တယ်။ကားဆက်တဲ့ညညောစွာထွက်ပေါ်လာခဲ့တယ်။ဖိုးကျော်ကားဝယ်မယ်အန်ကယ်ကြီးရောကားမောင်းမှုပြောလိုက်တယ်။အန်ကယ်ကြီးကလည်းစိတ်ဆက်သေးချသူဖြစ်ရတူပါရဲ့။ကားကိုကိုယ်တိုင်မောင်းကြည့်ဖို့ကားမောင်းသူထံကမှဝင်ထမ်းလိုက်တယ်။ကိုဆန်ရှိသူ့ကားရဲ့ပြစ်ချက်ပေါ်မှာဆိုလို့မျက်နှာတိတိသာသာပြတ်သွားပြီးဝူးဝဲလန်လန်မမောင်းရင်ပြိရင်နဲ့ဝင်ပြောလိုက်တယ်။ကားစိတ်နေနေတယ်နော်ဖိုးကျော်။တိတ်ဝူးဝဲလန်လန်တော့မောင်းမှမထင်ဘူး။စီပြက်မှာစိုးလို့ပါကွာအန်ငယ်ကြီးကအနေချင်းသာမောင်းကြည့်ရုံမှလုံဝင်ပြောတယ်အန်ငယ်ကြီးကကားတကားကိုဖွင့်လိုက်တော့ဖိုးကျော်ကထွက်ပြေးလိုက်တယ်ထူးဆန်းတဲ့အဖြစ်ပြက်ကအခုမှဆက်လိုက်ပြီအန်ငယ်ကြီးကကားမောင်းသူနေရာမှာထားလိုက်တာနဲ့စက္ကမန်းလောက်တောင်းတောင်းကြီးညိတ်သက်သွားတာကိုဖိုးကျော်ရောကိုဆန်ရှိပါမြင်တွေ့လိုက်ရတယ်အန်ငယ်ကြီးဟာတို့စီအမိခံရသူလို့ကြောင်ငင်းကြီးဖြစ်သွားတယ်အဲ့ဒီနောက်မှာတော့အန်ကယ်ကြီးကကားကိုမောင်းမကြည့်တော့ပဲကားတကားဖွင့်လို့ဆင်းလာတယ်။ဆန်ရှီကအန်ကယ်ကြီးသူပြောတာကိုစိတ်မြဆိုးသွားသလားလို့တွေးပြီးပြပြတလဲလဲတောင်းပန်တယ်။ဟာအန်ကယ်မောင်းကြည့်ပါအန်ကယ်စိတ်တိုင်းကြောင့်မောင်းကြည့်ပါ။အန်ကယ်ကြီးကခုနကပြောနေတယ်လို့ပဲဆင်းမိနေသူတယောက်လုံးကြောင်တောင်အနေထားနဲ့မောင်းမကြည့်တော့ပါဘူး။ကားကကောင်းမိသားပဲ။ကဲပြောဘယ်စေးရောက်မှလဲ။အန်ကယ်ကြီးကားကိုကြိုက်တယ်ဆန်ရှိမျိုးလုံးပြူးသွားတယ်အန်ကယ်ကြီးကချက်ချင်းအချိုးပြောင်းသွားတာမျက်စံလုံးနေတယ်မဟုတ်လားဒါရေထွက်တင်းချင်းကအဖွားဦးရဲ့အစင်လက်ဖွဲ့အစွမ်းပဲပေါ့ဆန်ရှိလည်းအေးရရင်ပြီးရောသဘောထားတဲ့ကောင်းမှုဈေးကိုတူယောင်းနိုင်မဲ့တက်မိုးကိုနီးနီးဆက်ဆက်သာပြောလိုက်တယ်ဆန်ရှိနဲ့အန်ကယ်ကြီးတို့ဈေးစကားအနည်းငယ်လောက်ပြောပြီးတဲ့အခါအန်ကယ်ကြီးဟာကားကိုဈေးတောင်မစစ်တော့ပဲဝယ်မယ်လို့သဘောတူလိုက်တယ်ပွဲစားဖို့ကြောကိုဆန်ရှိကိုလက်မှတ်ထောင်ပြလိုက်တယ်။ Okay ပွဲရပြီးသွားပြီပေါ့။ဒါနဲ့အန်ငယ်ကြီးကငွေချင်းမဲဆိုလို့ဆန်ရှိအိမ်ထဲခေါ်ကအေးအေးနဲ့အရင်ဧကခံတယ်။ဆန်ရှိရဲ့မိမကကာဖိုးငွေရေတွက်နေတဲ့အချိန်မှာဆန်ရှိဟာဟိုလိုလိုဒီလိုလိုနဲ့အိရှိယရက်ထားတဲ့ကာအနီးကိုထွက်လာခဲ့တယ်။အဲဒီနောက်နံပါတ်ပြအနောက်မှာဖွက်ထည့်ထားတဲ့အစင်လေးကိုပြန်နှုတ်ယူထားလိုက်တယ်။ငွေရေတွက်ပြီးတာနဲ့ကာကိုအန်ငယ်ကြီးကဖိုးကျော်နဲ့အတူတူမောင်းယူသွားခဲ့ပါတော့တယ်။ဖိုးကျော်လည်းပွဲကမြင့်မြတ်လေးရသွားတယ်။ဆန်ရှိအိမ်ထဲဝင်လာတော့သူ့မိကမတန်းတော့ဘယ်လိုလဲ။ကျမပြောတာမှန်တယ်မဟုတ်လားဆိုတဲ့သဘောနဲ့ခက်ထိတ်ထိတ်ပြုံးငါကြည့်လိုက်တယ်။ဆန်ရှိကလည်းဟုတ်တယ်လို့ထောက်ခံတဲ့သဘောနဲ့ခေါင်းကိုငြင်းပြလိုက်တယ်။ရေထွက်တင်းငယ်ကအဖွားအိုရဲ့အစွမ်းနဲ့သူတို့ရောင်းစုံနဲ့ကားကရောင်းထွက်သွားခဲ့ပြီ။မိမိတို့အလိုပြည့်တဲ့အခါလူတွေကဂရိကိုတံမွတ်မထားမလေးမစားလှုပ်တက်ကြတယ်။ကိုဆန်ရှိကလည်းအဲ့ဒီလိုလူစားမျိုးအဖွားကိုမှားလိုက်တာကိုဂရုမစိုက်တော့ပဲ။အစင်လေးကိုအိမ်ဝင်းထင်ရဲ့အုပ်ချိုးကြောင်မှာအမှုမဲ့အမှန်မှန်ညှက်ထားလိုက်တယ်။အဲ့ဒီအစင်ချီစားလိုက်လေးကတခြားတော့မဟုတ်ဘူး။ရေထွက်တင်းကြီးကအဖွားကိုမွေးစားထားတဲ့အစိမ့်တွေတည်ဆုံသွားတဲ့မင်းကလေးအလောင်းကထမိန်ဆပဲဖြစ်ပါတယ်။ညဟာတိတ်ဆိတ်ညစ်သက်ချင်းကြီးစွာအမောင်တို့ခေါ်ဆောင်လာခဲ့ပါလေမန္တလေးမြို့ရဲ့မြောက်ပြင်လို့ခေါ်ဆိုတဲ့
ရက်ွက်ငယ်တစ်ခုမှရှိတဲ့တထိုက်တိုက်ငယ်လေးအတွင်းထဲမှာတော့ကလင်းငူထဲချစ်ဆူဆူလေးထွက်ပေါ်လာခဲ့တယ်။အဲ့ဒီကလင်းငူကတခြားသူမဟုတ်ပါဘူး။ကားပွဲစားကိုဆန်ရှင်နဲ့မတန်နူရရဲ့တူရဲတော်သမီးငယ်အသက်9နှစ်အရွယ်ရှိစူးပုံချင်းစီအားနဲ့ထွက်ပေါ်လာခြင်းဖြစ်ပါတယ်။စူးပုံချင်းကောက်ခါငင်ကအော်ဟစ်ငိုယူလိုက်တာကြောင့်တီဗီကြည့်နေတဲ့မတန်နူအထိတ်တလန့်နဲ့သမီးငယ်ရဲ့အခန်းထဲကိုပြေးကြည့်လိုက်တယ်။စူးပုံချင်းအဲ့ရပေါ်မှာချစ်စေးထိုင်ပြီးသူမရဲ့ဘက်ကိုလက်နှစ်ဖက်နဲ့စုံဖြစ်ကအော်ဟစ်နေတယ်။ခေါင်းကလည်းငတ်ဆိုင်ကျနေတယ်။မတန်သူသမီးရဲ့အဲ့ရဘေးကိုသွားပြီးသမီးဘာဖြစ်တာလဲ?ဘယ်အောင်နေရလား?နေလျာအချိန်မောင်းနေစားထားပြန်ပြီထင်တယ်။သမီးငယ်စုပုံချင်းကဘာကိုမှပြန်လည်ဖြစ်ဆိုခြင်းမရှိပဲ။ခေါင်းတစ်ခါခါလက်တရင်ရန်တအင်းအင်းနဲ့နာတာရှင်ဖြားနာနေသူတယောက်လုံးလက်ချောင်းတန်ကြီးထွက်နေတယ်။မတန်းလို့မျက်လုံးပြိုးရလေပြီ။သမီးငယ်ရဲ့ညဉ့်ညူတန်ကသူမရဲ့နှလုံးအင်ကိုတင်းပုံနဲ့ထုသလိုပဲ။ယောက်ျားဖြစ်သူကိုဆန့်ရှိရလေ။ကားရောင်ထွက်လို့ဆိုပြီးတော့ပွဲစားဖိုးကြုံလို့နဲ့အတူတူဘီယာသွားတောက်တာ။အခုချိန်ထိပြန်ရောက်မလာသေးဘူး။ဟဲ့သမီးလေးမမေမင်းဟာဖြစ်လေ။ဘိုင်းနာနေရင်လဲဂျက်လက်မက်လေးတစ်ချမ်းလောက်တောက်လိုက်နော်။မမေစေးနေရင်ပြေးဥလိုက်မယ်။အဲ့ဒီခါကျမှစူပုံချင်းစီအားနဲ့အတန်ထွက်လာတယ်။ဒါပေမဲ့လည်းစူပုံချင်းရဲ့မူရင်းအတန်မဟုတ်ပဲခေါအော်အော်အတန်မျိုးနဲ့မလို့ဘူး။ငါနေနို့တိုက်တဲ့စင်မတောက်ဘူး။ငါ့ကိုအမစ်စီပြန်ဖို့ပဲ။ခွတ်ချက်ချင်းပြန်ဖို့ပဲ။အမလီဖျားဖျားမတန်းတို့သဘောပေါက်နေပြီ။သူမရဲ့သမီးလေးရဲ့ခန္ဓာကိုယ်မှာတပါသောဝိညာဉ်ပူကပ်နေပြီ။ဒုက္ခပဲ။ယောက်ျားလည်းမရှိသူမတယောက်တည်းဘာလို့လို့ဘာကံရမှမသိကောင်းပါပြီရှင်ပြန်ဖို့ဆိုလဲပြန်ဖို့ပါမယ်ဒါပေမဲ့ဘယ်လိုပြန်ဖို့ရမလဲအမေရှိပါအောင်ငါမမင်းနဲ့နေလင်ကိုတာမေးနေလင်ကဂရိမတိဘူးအေးဒီနေ့မပေါ့ပေးလို့ရတော့နေတော့တအိမ်လုံးမိုးမီးလောင်ပြီးသားနှဲ့ဟဲ့ဟုတ်ဟုတ်ကဲ့စိတ်ချပါရှင်။ကျမယောက်ျားပြန်လည်လာချေပို့ခံပေးပါမယ်။ခဏတော့တီးခံစောင့်ပေးပါဦး။အေးဒီတခါဂရိပြက်လို့ရတော့နေသမီးရဲ့အသက်နှောက်ပြီးမှပြက်မဟိတ်။မတန်းတို့အဲ့ဒီစကားကိုကြားလိုက်ရတော့အသက်ရှူရက်သွားမတက်ထိတ်လန့်သွားခဲ့တယ်။သူမခင်မွန်းစီရောဖုံးဆက်ပြီးအင်ကိုအမြန်ပြန်လာရင်ပြောလိုက်ရတယ်။ဒီလိုနဲ့ဆက်ရှိလဲတောက်လက်စအရက်ဝိုင်းကိုငွေရှင်းပေးခဲ့ပြီးအင်ကိုအမြန်ပြန်ပြေးလာရတယ်။အင်ရောက်တဲ့အခါမတန်းတို့ကအဖြစ်ပြက်တွေကိုပြောပြရင်ရှင်ဘောင်းတွေလှုပ်ထားတယ်လို့မြည်တယ်။ပြန်ပေါ့ပြီ။ပြန်ပေါ့ပြီဆိုပြီးအကျဉ်းကြီးအော်ဟစ်နေတဲ့သမီးငယ်စုပုံချီရဲ့အတန်ကြားကလေးကဆန့်ရှိသဘောပေါက်ပါပြီ။သူ့ရဲ့ဂရိစကားအပေါ်အလေးမထားမှုပေါ်ရောက်မှုကြောင့်သမီးငယ်ဒုက္ခခံနေရပြီ။စုပုံချီကဝမ်းပိုက်ကိုမီးစားနဲ့ထိုးသလိုပူလောင်နေလို့လူးလိမ့်နေရှာတယ်။သူမရဲ့နှုတ်ကနေလဲငါ့ကိုပြန်ပေါ့အခုပြန်ဖို့ပြီးဆိုပြီးတူတူတူရေရွတ်နေတယ်။နောက်ဆုံးမှာတော့ကိုဆန်ရှီယာမတန်းနို့သူရေထွက်တင်းတိုင်းကအဖွားအိုအားဂရိမတိခဲ့မိကြောင်းဖွင့်ဟဝေခံစကားဆိုလိုက်တယ်။ငါရေထွက်တင်းတိုင်းကအဖွားပေးလိုက်တဲ့အစီရင်ကိုပြန်ဖို့ပြီးမယ်လို့ဂရိခံထားခဲ့တာဟ။အဲ့တော့ပြန်မဖို့ရသေးဘူး။အမလီကိုဆန်ရှီတောင်းနေတော့အဖွားကိုဂရိပေးပြီးမှပြန်မဖို့တော့အခုကျမသမီးဒုက္ခရောက်လာပြီ။ရှင်တို့ကာလောကမှာသာဂရိမတိရင်ဘာမှမဖြစ်တာဒီလောကကမတီးလို့မရဘူးတော့ရေတော်တော်ခုတ်ပြန်ဖို့ပေးလိုက်ဟင်ဒီချိန်ကြီးကမှဖြစ်ပါမလားတန်းတို့ရာညကိုးနိုင်တော့ထုံးနေပြီဟမိုးချုံနေပြီပြီးတော့အဖွားအစီရင်ပြန်ဖို့ရင်ဝက်ကလေးစာတပိတ်တာတွေတူတူဝယ်ခဲ့ရမယ်တဲ့ဒီချိန်ဘယ်ရရမှာလဲမဖြစ်ပါဘူးဟာမပေါ်လို့မဖြစ်ဘူးကိုဆန့်ရှင်ဝိညာဉ်ကတော့သမီးအသက်ကိုပါနှုတ်ယူမယ်လို့ပြောနေတယ်။ဝါကလီစာအတွက်တော့မပူနဲ့။ကျမညနေကဟိုဘက်ရက်ွက်ကမဲတူဝက်ပေါ်လို့ကလီစာတပိတ်သာဝဲထားတာ။အခုတော့အတော်ပဲဖြစ်သွားပြီ။မနဲ့စောစောထပြီးမမြိုင်တို့ကြက်ချံကကြောက်ဥဝယ်ပြီးဘုံဆိုးလောင်းလိုက်တော့မယ်။တော်သားရေခဲတက်တာတွေကဝက်ကလီစာတတွဲလုံးယူပြီးအဖွားစီသွားတောက်မယ်ချင်။ကျောက်သမီးလေးတော့ဘာမှအဖြစ်မခံနိုင်ဘူး။ဆန်ရှိဟာသူ့မပြစ်ကိုသူခံရမယ်။သမီးအသက်ကိုတော့ထိပါမခံနိုင်ဘူး။ဒါနဲ့ရေခဲတက်တာတွေကဝက်ကလေးစာတွဲကိုနှီးချိုးနဲ့ချီပြီး
三个人一串对娘手串眼边下来。都你来个欧年家出差来，他们说是我变下雨啊，欧妹。啊，我是要搞那个，都三个前年啊，杀出来的流浪多少呗？哎，罗呗，哎妈，这一开的书包七六月五百个围在哪个来？右边来的路边过多开的，马丹路不能帮忙啊！你一边把手拦起来的。过山些三个那可嘛，这边漂亮的眉毛雕，他来多少个面来呀喽？啊哦，听来说这一开完了的。过山些三个个叫着浅浅的忙内来呀的，都也阿欧内嘛喽，三个那可嘛，这种雕来西拉嘛地里的，不忙啊！你这些那个基本没。龙王们没注意哦，大妹妹都要三个嘛，你要啥用的呀？叫我特地变好啦。都三个是呀，人家的小家亏的呀嘞。三个我记不了嘛，物价还家里了，三些不比天了呀微薄。都爱那一串对人啊，不买第二天三个是多也难活呗。啊，可李生我们的家嘛，一串对人你有要路拉开嘞？对人那是上午来的呢。我手托在你托宝那位，都要三个月来包包多嘞。第六呢，这皮皮毛纹拿来的，阿婆我也带手要拉开嘞。阿婆我到同事家买，你我只有米布包带路，小马今年买来的。三个我拿来过，阿婆我明来要来看嘛，买来啥小马过阿大差别。呵呵，刚嘞，电脑架得过。我的米呀，带晒鸡的，都打完过瘾，一年也麻贵，没有婆妈来的。三十看见扛着高工的，都骂我，婆我白露刀么呀，慢慢地要骗你的。哦，真的哇，你那边家嘛不比么拉路吧？比如，是嘛，阿的路没有办了，慢慢地咯，包有大米的婆，阿里做，婆生米舒服刀么嘛嘞？路马格里，没马得啥路，手游戏的。路里一切切两百人家家路的，开开没有从皮包里家了。我年老干嘛了？被他的格里低压来过。都路了，没路搞不啥路了，是搞来来表皮。格里没地了，没有媳妇。格里没地了，没得皮个要被摸了。哎，我年来家了，格里是搞得苦，耽误他的家嘞。啊，苦皮的他爸呗。好给婆，老手真的干了干嘛哟？西伯爷那边嘛吧，格里斯卡在老母一等那态度，耽误他娃了没婆？干嘛来了嘞？阿拉说，阿婆被他的心里我变没忘。三西哈，都一年一天个心里我阿婆我变来的，阿婆阿拉个以为心就个变来个，哪敢呢？过年也过多少的米嘞？哪有那米呢？多少倍咯？哎喽，表妹带没嫁给妈呗？他们啥里有米糊的特别来的？他们啥里啊？米料的家，这看那呢表皮多开的。三十嘞，来的的呢三个老干妈切碎他嘞。我跟你说，对我有比阿婆阿哥比美喽。哈，我跟你说，你有够嘛啦？哼哼，我的米嘞啥多了吧？乖，给给，再拿他阿婆阿哥。三十不比天来将要打开的，第五个里早瑞打巴马拉开，第六个里早瑞尼亚跑杀加姆拉路对比交枪打开的。阿曼诺，阿婆困住了都杀了吧？他来没有用计得西翁米亚路，阿婆得查杀开来的。好，好给阿婆，今朝变为表包呢？哎，这样来偏偏偏嘛？三十高年毕业，三个包得快来的，阿里闹三楼楼，既然能把我我上台来的，你把我屁屁撒出来，三个阿蛋没穿的，老王没有，都他妈了，你把对面的，实在数年算脱包了的，三个我都送掉个，哪个能甩他的路勇敢的嘞？他那，阿婆，老婆，三个我都哭哭甩他的路呗，阿婆哈。新欧美吉利亚一度快过开有那边，三个乐感我一浪吃来的。我跟你在瑞七岁他的爸妈，我对你送给你了，你好，那今年在这的岁数也玩欧你家嘞。现在都对你睡觉到了吗？给，
ရပြီလူလေးမောင်းကြည့်တော့အဲ့ဒီခါကျမှဆိုင်ကလေးတင်းကြိုင်းကနေထွက်ခွာသွားခွင့်ရတော့တယ်ဆန်ရှိတယောက်တင်းကြိုင်းမှဝေးရတော့တရောတော့ပါမောင်းပြေးလာခဲ့တယ်သူရဲ့စိတ်ထဲမှာတော့အသည့်တရားတစ်ခုရွထွက်တင်းကြိုင်းကနေရယူလာခဲ့တယ်အဲ့ဒါကတော့နောက်တော့ဂရိပေးပြီးရင်ဘယ်တော့ခါမှမပြတ်အောင်စောင့်ထိန်တော့မယ်ဆိုတဲ့ကောင်းမွန်တဲ့သင်ခန်းစာပဲဖြစ်ပါတယ်ပရိသတ်များရှင့်ပြန်ပို့ပြီးဇလန်းလေးရတော့ဒီလောက်ပါပဲနော်။နားစင်အားပေးခဲ့ကြတဲ့ပရိသတ်တွေတူချင်းစီရော။ကျေးဇူးထူးပဲတည်ရှိသလို။စာရေးဆရာပိပိမန်းတလေးကိုလည်းကျေးဇူးထူးပဲတည်ရှိပါရဲ့ရှင့်။ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်။ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမချင်းတွေကိုအစဉ်ထာဝရပန်းဆိုင်နိုင်ကြပါစေရှင်။